ကျွန်တော် variable နဲ့ပတ်သက်ပြီးဆက်ရှင်းရအောင်เนาะကျွန်တော်ဒီတစ်ခေါက်ရှင်းပြမှာစာကြောင်းနှစ်ကြောင်းကို variable တစ်လုံးသတ်မှတ်မယ်ဒါပေမဲ့နောက်စာကြောင်းတစ်ကြောင်းနဲ့ဘယ်လို combine လုပ်မလဲပေါ့เนาะအဲဒီဥစ္စာလေးကျွန်တော်ရှင်းပြမယ်ဟုတ်ပြီကျွန်တော် string စာကြောင်းလေးတစ်လုံးသတ်မှတ်လိုက်မယ် awesome လမ်းရတယ်ပေါ့ဟုတ်ပြီ print စာသားထုတ်ကြည့်မယ် python python is ဟုတ်ပြီစာကြောင်းတစ်ကြောင်းဆက်တဲ့အခါမှာကျွန်တော်တို့အပေါင်းသုံးလို့ရတယ်เนาะအပေါင်းသုံးလို့လည်းရသလိုဒီလို comma လည်းကုတ်ပြီးလို့ရတယ်ဒါကြိုက်လို့သုံးပါเนาะဟုတ်ပြီ comma ကုတ်ပြီးတော့ကျွန်တော် a လို့ရေးလိုက်မယ်เนาะ a လို့ရေးလိုက်တော့ကျွန်တော်ဘာထွက်လာမလဲကြည့်ရအောင် python run python is awesome ဆိုပြီးတော့ကျွန်တော်ထွက်လာမယ်အဲ့တော့ကျွန်တော်တို့ဒီအနောက်မှာfull stop ထပ်ခြင်းတယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်လဲ full stop ထပ်ဆိုလွယ်တယ်စလုံးနှလုံးထပ်ဆက်မယ်အဲ့တော့ဘာလေးထည့်ခြင်းလဲ full stop เนาะ full stop ကလည်း string ပဲအဲ့တော့ကျွန်တော်ပြန် run ကြည့်မယ်python is awesome တကယ်ပြီးဒီမှာအပေါင်းဆိုရင်ကျွန်တော်ဘာဖြစ်လာနိုင်မလဲတစ်ချက်ကြည့်မယ်အပေါင်းနဲ့ရေးမယ်ဆိုရင်ဒီမှာတို့လား is နဲ့ awesome နဲ့ကဆက်သွားအဲ့တော့ကျွန်တော်တို့ဒီ is ကိုကျွန်တော် space bar လေးတစ်ချက်လေးသုံးပေးလိုက်ဟုတ်ပြီเนาะအဲ့တော့ python is awesome အဲ့လိုလေးပေါ့ဒါလွယ်လွယ်လေးเนาะလုံးဝမခက်ဘူးဟုတ်ပြီဒါ python နဲ့ပတ်သက်ပြီးတော့ string စာကြောင်းတွေဆက်တာပေါ့เนาะဟုတ်ပြီကျွန်တော်နောက်တစ်မျိုးထပ်ရေးပြအောင်မယ်နောက်တစ်မျိုးကျတော့အဲ variable နှလုံးကိုပေါင်းပြအောင်ပေါ့เนาะဟုတ်ပြီကျွန်တော် a equal to bat လို့ရေးလိုက်မယ် bat b equal to man လို့ရေးလိုက်man เนาะအဲ့တော့ print ထုတ်မယ် a plus b ဆိုရင်ဘာထွက်လာမလဲ run as python run ဆိုရင်batman အဲ့လိုလေးပေါ့နော်စာကြောင်းတွေကိုကျွန်တော်ကိုနောက်ထဲမှာရှင်းရင်ရှိလို့ရေးလို့ရတယ်ဒါပေမဲ့ error ပါတက်ရနော်ဒီစာလေးပြန်စစ်ပေးပါအားလုံးကိုကျေးဇူးတင်ပါတယ်